စွာဘုရားခင်ရဲ့ကြီးစွာချီးမွမ်းပါတယ်ဒီတပည့်ချရောက်တဲ့တန်ခဲတနေ့ကနေနေ့မှာဘုရားသခင်ရဲ့ဂုဏ်တော်ကိုဟောရှင်နာဆိုတဲ့ချင်းလေးနဲ့ဂုဏ်တော်ချီးမွမ်းခြင်းပါတယ်